အဲ့ဒီမှာကြားရလဲရှိပါသေးတယ်ဥပမာမြန်မာနိုင်ငံမှာပမာရီနေထိုင်တဲ့တိုင်းဒေသကြီးတွေရှိတယ်ပမာရီနေထိုင်တဲ့တိုင်းဒေသကြီးတွေကပထဝီအနေထားနဲ့အုပ်ချုပ်ရေးလိုအပ်ချက်ပေါ်မှာမူတည်ပြီးမှတိစောက်ထားတဲ့တိုင်းဒေသကြီးဖြစ်တယ်ပြည်နေတဲ့အများစုကမတူညီတဲ့အမျိုးသားရေးလက္ခဏာအတီးတီနဲ့သူ့ရဲ့ဟိုလူမျိုးရေးလိုအပ်ချက်တွေပေါ်မှာမူတည်ပြီးမှပေါ်ပေါက်လာတဲ့ပြည်နေတွေဖြ
ဒီချမ်းကောင်းဆောင်တွေမြန်မာကောင်းဆောင်တွေကထောင်960လောက်ကဒီ USSR ကိုစတင်တည်ထောင်တဲ့အချိန်မှာလုပ်ခဲ့တဲ့စနစ်တွေကိုကိုကာဗီမာအဲ့ဒီမှာနည်းနည်းလောက်ဟိုပုံစံဖော်ခဲ့တဲ့သဘောမျိုးလေဖြစ်ကောင်းဖြစ်နိုင်ပါတယ်။မာကြောင့်လဲဆိုတော့ဥမာကချင်ပြည်ကိုဗမာဒေသတွေကိုထည့်လိုက်မယ်ဆိုရင်သူ့ကိုကိုယ်ပိုင်အုပ်ချုပ်ခွင့်ရတဲ့ပြည်နယ်ဖြစ်တတ်မှတ်ပြီးမယ်ဒါမှမဟုတ
Symmetric federal pungsan myo na no a lo ma phit law di asymmetric pungsan myo bo a chho ma ni de federal go ti saw bi ma be da a kon long kwe a sin pi me lo chinaw a yong ji ba de confederation lo kho de a tong nong federation lo kho de a tong nong ni ga lo a dik su ga be lo be kho bo twe ana khwe we mu na a khwin yee paw ma be mu ti ba de เบไอ้ไตน่ะที่ဟိုပြည်နယ်တစ်ခုရဲ့အခွင့်အရေးနဲ့အာဏာခွဲဝယ်မှုအကန့်အသတ်ကဘယ်လောက်ရှိမလဲအဲဆိုတဲ့အပေါ်မှာပဲမူတည်ပြီးမှာအဲ့ဒီပြည်ထောင်စုရဲ့အနှစ်သာရဆိုတာကပြောလို့ရမှာပါဒါကြောင့်ဟိုတချို့ကတော့ဖက်ဒရယ်လို့ခေါ်ပေမဲ့ဒီဘ ਹੁ အစိုးရကအကုန်လုံးကိုကင်ထားတဲ့ဟာလေအများကြီးရှိမယ်တချို့ဖက်ဒရယ်ကြတော့လေသူအာဏာတွေကိုအများကြီးပေါ့လက်ချက်အာဏာတွေကိုအကုန်လုံးကင်ထားတဲ့ဟာလေအများကြီးရှိပါမယ်သူများတွေကတော့နိုင်ငံရေးရစကားပြောတဲ့အချိန်မှာတောင်းဆိုတယ်လို့ပြောတာပေါ့ကျွန်တော်တို့ကတောင်းဆိုတယ်ဆိုတာကသူတို့ပြည်ရင်ရမယ်မပြည်ရင်မရဘူးကျွန်တော်တို့တိုက်ပွဲဝင်တယ်ဆိုတာကပြည်ချင်းချင်းမပြည်ချင်းချင်းကျွန်တော်တို့ရတဲ့နယ်လို့
ကျွန်တော်တို့ကလည်းဆက်လက်ပြီးမှာတိုက်ပွဲဝင်ရမှာပါပဲအဲ့ဒီသဘောတရားတွေကိုပဲကျွန်တော်ပြောလိုပါတယ်ဒီအဘိုးချုပ်ပြောပြတဲ့ဒီ အမိုင်းလာဒေတာဆိုရင်လည်းဒါအထုဒေတာ၄ပေါ့သူလည်းပြောသွားတဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုယ်ပိုင်တက်တယ်နဲ့ရှိတယ်သူမှမရှိရနိုင်ငံခြားရဲ့နဲ့ကိုယ်ပိုင်ပတ်ဆံနဲ့ပတ်စပို့တွေမထုတ်တာပဲရှိမှာသူအကုန်လုံးရနေတာပဲလေဒါလည်းကွန်ဖက်ဒရိတ်လို့နာမည်ခံစရာမလိုဘူးသူရဲ့အခွင့်အရေးသူ့ဒေတာရဲ့အခွင့်အရေးနဲ့အဲဒီအာဏာခွေးဝင်မှုအပိုင်းကဒီဂျူရီအစင်မဟုတ်ဘူ
AA ရဲ့နိုင်ငံကြီးရေမှန်းချက်ပန်းတန်ဖြစ်တဲ့ Confederate State ကိုတရုတ်ကနောက်ကျောကနေပေါ့နော်ထောက်ပံ့တာမရှိဘူးရက်တိပေးချက်မရှိဘူးဆိုရင်ဘုချို့တော့နေနဲ့အောင်မြင်နိုင်ပါမလားဒါကလည်းကူညီနေမကူညီဘူးဆိုတာကလည်းကျွန်တော်တို့ရဲ့ကိုယ်ပိုင်အရေးချင်းပေါ်မှာလည်းအများကြီးမူတည်တယ်တစ်ဖက်ကတော့သူတို့ရဲ့အကျိုးစီးပွားတွေရယ်ဆုံချက်နေရာမှာကျွန်တော်တို့တည်ရှိနေတယ်ဆိုတာတပိုင်းပေါ့ကူညီနေမကူညီဘူးဆိုတာသူတို့ရဲ့ ကိုယ်ပိုင်အကျိုးစီးပွားပုံမှာဘယ်လောက်ထိအကျိုးပြုမလဲဆိုတာပုံမှာပဲယူတည်မှာပေါ့ဒါကြောင့်မိတ်ဆွေဆိုတာကတော့အများကြီးလိုအပ်ပါတယ်ဥပမာကျွန်တော်တို့ချင်းတဲ့အောင်မြင်ဖို့အတွက်ရခိုင်တွေရဲ့ပန့်ပိုးကူညီမှုလိုအပ်တယ်လို့ရခိုင်တွေအောင်မြင်ဖို့အတွက်လည်းချင်းတွေရဲ့ပန့်ပိုးကူညီမှုလိုအပ်တယ်ကျွန်တော်တို့ကအင်ဒီပန်ဒန့်မဟုတ်ဘူးအင်တာဒီပန်ဒန့်ဖြစ်တယ်အတန်အလန့်ကျွန်တော
အဲတိုင်းပြည်ကတော့ဒီဗမာတွေပြည်ထောင်စုမတည်စောက်ဖင်ကလေးကကျွန်တော်တို့ရဲ့ခိုင်နိုင်ငံကပြည်ထောင်စုနိုင်ငံတစ်ခုဖြစ်ပါတယ်ပြည်ထောင်ဆိုတဲ့အတုံးကဗမာနိုင်ငံရဲ့အဘိဓမ္မာတော့ရှိတော့ရှိတယ်ဒါမဲ့ရခိုင်တွေမှာကြတော့ဦးစောစီးစုံနဲ့ကျွန်တော်တို့မှာရှိတယ်အဲပြီးရင်ရခိုင်တွေကဒီပြည်ထောင်တွေကိုစုပြီးမှ
ကျွန်တော်တို့ကတိဆောက်ခဲ့တဲ့နိုင်ငံဖြစ်ပါတယ်ရခိုင်မှာဒေသမှာအာရကန်ဒေသမှာဒီအာရကန်နေစ်ပေါ်တော့ရခိုင်အဒီအဝအဲ့ဒီတမျိုးတည်းနေခဲ့တာမဟုတ်ဘူးကျွန်တော်တို့မတူပွဲပြားတဲ့ဘာသာဒီပြီးရင်လူမျိုးစုအသီးသီးတွေပေါ့ကျွန်တော်တို့မှာရှိခဲ့တယ်ရခိုင်ပြည်နယ်လက်ထက်ကလေးကအဲ့ဒီလူမျိုးစုအငယ်တွေပေါ်မှာကျွန်တော်တို့ကဒီကျုံကျူပြီးမှဖိနှိပ်အုပ်ချုပ်တဲ့အစဉ်လာ
အဲ့ဒီအချိန်မှာဆိုရင်စစ်တကောင်းတောင်တန်းတွေတာမှာရှိတဲ့မှာတက်ထောင်ဖလန်ထောင်ဘူမင်းထောင်မြုံထောင်ဆိုတဲ့ထောင်တွေပေါ့တက်လူမျိုးရဲ့ပြည်ထောင်တွေလို့ခေါ်တယ်အဲ့ဒီပြည်ထောင်တွေကိုကျွန်တော်တို့ကစုထားပြီးမှတက်ထောင်ဖလန်ထောင်ဘူမင်းထောင်မြုံထောင်ဆိုပြီးမှအဲ့ဒီပြည်ထောင်တွေနဲ့စုထားတဲ့ရခိုင်ပြည်ထောင်စုနိုင်ငံဖြစ်တယ်ဒါဟာတည်တည်တော်တော်ပဒီတရစ်ဟိုမြို့ပြနိုင်
အနာခုဝယ်မှုအဆင့်တန်းလေးနဲ့တော့ကျွန်တော်တို့အဆင့်မပြေတော့ပါဘူး။ဟုတ်။ဒါလေးခုနေဖြစ်ကြပြီလို့ဘုချုပ်ကျေးဇူးတင်တယ်။နောက်မိခွန်းတခုကအခုရခိုင်ပြည်နယ်မှာဆိုတော့ချင်းလူမျိုးတွေကအနည်းဆုံး ဒီအေအေရဲ့ရီမန်ချက်ပန်းတိုင်ကိုအောင်မြင်ခဲ့သည်ရှိတော့ရခိုင်ပြည်နယ်မှာရှိတဲ့ချင်းလူထုအန်ဒီနှစ်သိန်းကျော်အတွက်ပေါ့သူတို့အတွက်ရောဘာအခွင့်အရေးတွေစီစဉ်ပေးထားတာရှိလဲသူတို့အတွက်ရောဗီဇင်တွေရောထားပြီးသားရှိပါသလားကျွန်တော်တို့ကတော့တည်ငြိမ်ပြီးမှတိုးတက်တဲ့လူကုန်တိုက်ခါရှိတဲ့အဲဒီလူမျိုးစုချင်းချင်းတခါလာလာဖြစ်တဲ့ရခိုင်အနာဂတ်ကိုတော့ကျွန်တော်တို့ပုံပေါ်တွေးပေါ
ဆက်ဆက်ပြီးမှငါတို့ဒါမျိုးတာဝန်တစ်ခုခုဖြေရှင်းရမယ်ဆိုရင်ဘယ်လိုလုပ်မလဲတကယ်ပဲကျွန်တော်တို့ဟာဒါမျိုးဟိုစစ်တိုက်နေပြီးမှဒီပြည်ထောင်စုဆိုရဲဒီနေနမိတ်တွေရဲ့အနှစ်သာရတွေကိုဘယ်လောက်ကြီးငြင်းငြင်းချမ်းချမ်းခံလာခွင့်ရှိမလဲဆိုတဲ့ဟာမျိုးတွေပေါ့ပြီးအဲလူမျိုးအရေးအတွက်နဲ့ပတ်သက်ပြီးမှတော့အရင်ပြောချင်တာကရခိုင်ပြည်မှာအချင်းလူမျိုးကတသိန်းကျော်ကျော်လောက်
အမျိုးမျိုးပြောတာရှိတယ်ဘင်္ဂလားမှာရခိုင်လူမျိုးကငါးသိန်းအထက်ရှိမယ်အဲ့လိုပြောတယ်တကယ်ကတော့ငါးသိန်းအထက်မရှိတော့ပါဘူးအသိန်းကျော်ကျော်နှစ်သိန်းဝန်းကျင်လောက်ပဲရှိမယ်အချင်းလူမျိုးတွေလည်းအဲ့လိုထင်တာပေါ့အဲရခိုင်ပြည်မှာချင်းလူမျိုးတွေအဲနှစ်သိန်းသုံးသိန်းလောက်ရှိနိုင်တယ်အဲ့လိုထင်တယ်ကျွန်တော်တို့ကဒီလူရေကောက်ကွဲကာလတွေမှာလူရေစင်းနေကြီးတဲ့ချိန်မှာတော့သသိန်းဝန်းကျင်
ဒီလိုမျိုးဆိုတာလူမျိုးစုတစုဟာဟိုအခွင့်အရေးကိုပဲလိုချင်လို့မရဘူးသူဘာတာဝန်ယူလဲဆိုတာလည်းမသိပါဘူးဘာကျွန်တော်တို့တိုင်းပြည်ဟာကြုံဖြစ်ပြီးမှကျူးကျော်ခံနေရတယ်တွေးဆုတ်ခံနေရတယ်ဖိနှိပ်ခံနေရတဲ့အချိန်မှာလွတ်မြောက်ဖို့ကြိုးစားတယ်လွတ်မြောက်ဖို့ကြိုးစားတဲ့အချိန်မှာသူတို့ဘယ်တိုင်းသာဒီတိုင်းပြည်ဒီသူတို့နေထိုင်တဲ့ဇာတိမျိုးအတွက်ပေါ့ ဘလောက်ဒီအကျိုးပြုလဲဘလောက်ဒီအညီကိုပီတာတယ်လဲနိုင်ငံရခိုင်ဒေသအတွက်ဘောနော်ရခိုင်ပြည်သားပီတာတယ်လဲဆိုတဲ့အနေထားတွေလဲသူ့ရဲ့နိုင်ငံရဲ့အဆင့်အတန်းကိုစဉ်းစားတဲ့အချိန်တွေမှာအများကြီးတက်ရောက်မှုရှိမှာပါကျွန်တော်တို့စဉ်းစားထားတာကတော့သူ့လူမျိုးစုရဲ့ဒီရင်ကျိမှုလက္ခဏာနဲ့ယုံကြည်ကိုးွယ်မှုတွေအကျိုးစီးပွားတွေအတွက်ကျွန်တော်တို့ကသူတို့ကိုသူတို့စုစည်းပြီးနေထိုင်တဲ့ဒေသတွ
union ni rat de hong tai ngo de hong di au chou yi de ta so yin chin ka chin lu myo su ye a myae shi de ai ma ta chou yoe so yin yo in chi 900000 lao shi de in chi 2000 lao shi de so yin da shan ko ban au chou khwin ya de ta ai di na ma ka yat so yin ka chin yoe shi de so yin ka chin ko ban au chou khwin ya de ta tu lu yo ya pwe de tu lu ye au chou yi mu de ne tu lu be si man de ta chou myo ka le de so yin lu u ye ma 3000 lao shi de myo de so yin ma shan ka chin pu twae bi ni de so yin chan ka chin pu twae ko ban au chou khwin ya de ta wo tu lu nyin nyin chan chan na be Dulu ya amu tadi lekna ane puer orang di sapa di TV atau ni channel ni ane dulu apa jual cium bima cina mu si jalan. Jangan lu ada buat cium bima nemu naga ni buat.
ပင်ခန်းစားတွေအများကြီးရတယ်ပြီးရင်ကျွန်တော်တို့ရဲ့ရှေ့ဘိုးဘေးတွေလက်ထက်ရခိုင်ပြည်နေဆိုရင်လည်းပဲဒီတပ်ပြင်းတွေမြုံပြင်းတွေကိုဂုံတိတ်ခါရဟျူမန်လေးမလုပ်ဘူးသူတို့ကိုရက်စပက်ပေးတယ်ပြီးရင်ဒါအကာအကွယ်ပေးတယ်အဲတည်တည်ချာချာကျွန်တော်တို့ဒါကြောင့်ချစ်ခင်စီလုံးနဲ့ကျွန်တော်တို့ညီချမ်းခဲ့တယ် ဒီကျွန်တော်အတွေ့အကြုံရပေါ့ကျွန်တော်လည်းဒီချင်းတောင်မှာကြီးလာလေလူတယောက်ပါကျွန်တော်ဒီမမွေးဒီမွေးပြီးနောက်မှာငွေတုံးကဆိုတော့ဒီချင်းတောင်မှာဆိုတော့ဒီတောင်ထိပ်များပေါ့နော်အဲကျွန်တော်ဆိုရင်ဒီလက်ဝါးကားတိုင်းပေါ့ခရီးရန်တွေများသွားဖြစ်ဖြစ်တဲ့အတွက်ဒီတင်ဂေတာနဲ့လက်ဝါးကားတိုင်းစိတ်ထူးကြတယ်ဒါမဲ့ဘုံမှာစစ်တပ်တွေကအောက်ချုပ်သူတွေကအဲ့ဒီလက်ဝါးကားတိုင်းအကုန်လုံး
ပထမအခုဆိုတော့အဲ့ဒီဆက်ဆဆိုတော့လက်ဝါးကားတိုင်းတွေရှိကြတယ်ဗျာအခုဒီရခိုင်ပြည်နယ်မှာလည်းပဲအချင်းတွေလည်းခရိယန်တွေရှိကြတယ်အဲ့ဒီရှိကြတဲ့ချင်းကြံသူတို့ဒီသူတို့ကုကွယ်တဲ့ဘာသာပေါ့ပုံမှန်ရောအဒီအကာအကွယ်ပေးဖို့နောက်ပြီးတော့ဒီဘယ်လိုမျိုးပေါ့နော်ဒီတခြားဇာတ်ဖြစ်အောင်ပေါ့ဗုဒ္ဓဘာသာနဲ့ခရိယန်ကြဘောနော်အဲ့လိုမျိုးပေါ့ဘုချို့လိုနေနေစဉ်းစားထားတာရ
ဒီဟော်မုန်းတစ်ခုဖြစ်ပါတယ်အဲ့ဒီအခိုင်ဒေသအကြောင်းမပြောခင်မြန်မာနိုင်ငံရဲ့ဟိုတောင်ပေါ်ဒေသတွေမှာဒီဗုဒ္ဓဘာသာကိုမုန်တီးတဲ့ခံစားချက်တွေကိုကျွန်တော်အများကြီးတွေ့ကြုံမှုပါတယ်ဗာကချင်ပြည်ဖြစ်ဖြစ်အဲဒီခရစ်ယာန်အများစုနေထိုင်တဲ့ချင်းပြည်ဖြစ်ဖြစ်သူတို့ကတိထလာတာဒီဗမာစစ်သားတွေလာပြီးမှငါတို့ယုံကြည်မြတ်လို့ကိုးကွယ်တဲ့ ဖျားเจ้าတွေကိုဖျက်ဆီးတာလို့လက်ဝါကတိုင်တွေကိုရိုက်ချိုးတာလို့လုပ်ခဲ့တော့ဗမာစစ်သားတွေတက်လာပြီးမှသူတို့အနိုင်ကျင့်ခံရတယ်သူယုံကြည်ကိုးကွယ်ရာကိုဒါမျိုးဖျက်ဆီးခံရပြီဆိုရင်လူမျိုးတိုင်းကတော့အလားတူခံစားချက်မျိုးတွေအမုန်းတရားတွေတော့သူ့ယင်ထဲမှာရှိနေမှာပဲဒါကိုနားလည်ပေးရမယ်ဒါကြောင့်မင်းတို့ဒီဖျားเจ้าတွေကိုလေစာရမယ်ကျွန်တော်တို့ယောတွေမှာအစည်းအဝေးခေါ်ရင်တောင်မှယောသားတွေအခု
ဒါကြောင့်ဒီပြဿနာရခိုင်ပြည်မှာဒီမွတ်စလင်နဲ့ဗုဒ္ဓဘာသာတွေကြားမွတ်စလင်နဲ့ဟိန္ဒူအကုန်လုံးကလည်းတော့ဘာသာရေးပဋိပက္ခတွေတော်တော်လေးကဘာပြီးအကြီးကျယ်တာဖြစ်ပြနေတာဖြစ်ပြခဲ့တာတွေကိုလည်းလူတိုင်းကြားမိမှာပါပေါ့။ဒါကြောင့်ဒီပြဿနာရခိုင်ပြည်ကိုစီမံခန့်ခွဲမယ်ဆိုရင်တော့ဒီပြဿနာတွေကိုပြေလည်အောင်ဖြေရှင်းနိုင်မှရမယ်။ပြေလည်အောင်ဖြေရှင်းမယ်ဆိုတာကစနစ်တက
bari nyolit nai dalen aku tanya dari padi di aro aku ye amyuta padi di go me the pho si yong la ja la jemo lo tui ya de pyin tanya dari ko dai nga le a nga ro di nld ro di chan khan yi ro go me the ni lo ba ma pyaung le phit ma mo ho bu ko padi di go be pho me the ya me so de awareness de pho bi ma a yin the myin tat ni da jemo lo tui myin ni ya de da kaung go lakkhana ta khu lo pyaw lo ya da bo ba pi lo so lo tu lo a mhan taya go တဖြည်းဖြည်းနဲ့တိနာလေလာကြတယ်ဒီမြန်မာပါတီတွေနောက်ကလိုက်ကမဲထဲနေရင်လည်း
သူတို့ကနိုင်ငံရေးအရလိုအပ်တဲ့အချိန်မှာပဲကျွန်တော်တို့တိုင်းရင်းသားတွေကိုဒီအိမ်ဖြစ်နိုင်ငံရေးကစားဖို့ပေါ့သူတို့ပါတီတွေကိုမဲအနိုင်ရဖို့အချင်းချင်းပြိုင်ဆိုင်တဲ့အချိန်မှာတိုင်းရင်းသားအင်အားတွေကိုအသုံးပြုပြီးမှအနိုင်ယူဖို့အဲ့လိုပဲကျွန်တော်တို့အနေထားကဖြစ်နေတယ်အိမ်ဖြစ်ခံဖို့ရတယ်နော်အဲ့လိုမျိုးဖြစ်တယ်ဒါပေမဲ့လို့မဲထည့်လိုက်ပေမဲ့လည်းမဲနိုင်ခဲ့ရင်တော့မှ
Manayare. Oh, Pasabala Kigani, a kind party, the higher kind of Mazan, but the man, Manayu, be my party. Damage and Oru, Banang, Yap, and when she killed Papa Machibo. The Natasha, she can Ubri Ama, you kind of yoga when the Jane Nangule. And General Bayale, Papa Miao, two years she can Ubri, ya, a be my party, ya, so ya quite on my two years long weekend, him, my machine, my way. Now, oh, go amuse our. Metayam, Silumyam, so the awareness pillar, gone by Dudo, nine Kelly in Dama, General Babimless, the Ubama, you can be my lamb in Bida Pitta. Diana Thomas, the not buying was a week up with being a general in the tar or nipping no yachin yam and wally, Mino Metayam's remark. She was only what be my Tamarusi, Minkon Bio, but the hollow yachin yam or whatever, no. ဒီပြည်ထောင်စုနဲ့ဆိုရင်ဝတ်စုံဝတ်ပြီးတခိုင်းတယ်အခုလက်ရှိအစိုးရပဲပြန်ပြီးအာဏာရမယ်ဆိုရင်သူကတော့စစ်ဘုဟောင်းတွေကိုပြန်ပြီးမှသူ့အစိုးရမှာထည့်ပြီးစီမံခန့်ခွဲဖို့အားကိုးရအောင်မယ်ပြီးရင်2018ခန့်ဥပဒေကိုပြောင်းလဲဖို့ဆိုတာကလည်းမတိချဘူးဆိုတော့ဒီစီမံခန့်ခွဲမှုတတောင်းတနေနေရောတခြားအရာတွေရောတော်တော်လေးဝေဝါးတဲ့နိုင်ငံရေးအနာဂတ်မြင်ကွင်းကိုပဲကျွန်တော်ခန့်မှန်းမိပါတ
The NLD Asuya ne chan khan yi Asuya ba ba chana la ri shi le mu chok ne tong ta pe ba la dia ba di lo ma tu ja wu ya NLD ye chan khan yi ye ai ma di tru lo saung che twi tru ye di nai ngai yi policy ri be phi phi tai yin da yi ya ne pat da pi lo phi phi tru ma chana le a che le twi bo a ra mu chok ne ne နနကန်တိုင်းရင်းသားနဲ့အခိုင်အမာမဟာမိတ်ဖွဲ့လိုက်တယ်။ဒါဆိုတော့
ဟိုဖက်ကအုပ်စုလေတိုင်းရင်သားကိုအတုံးချဖို့ကြိုးစားတယ်ဒီဖက်အုပ်စုလေတိုင်းရင်သားကိုအကျိုးအတုံးချဖို့ကြိုးစားတယ်ဒါပေမဲ့အကျိုးရှိတာတော့ဘာသူအကျိုးရှိလဲဆိုတော့အာနာရှိတဲ့လူနဲ့တောပေါင်းတာကအကျိုးရှိတယ်ဟိုအဲ့နဲ့ဒီအတိုက်ခံပါအာနာမရှိဘူးဝင်ရင်ပြီးနေရတဲ့အချိန်မှာတော်လည်းဟေးရေးပေါ်ရေးဖက်ဆိုပြီးမှတောပေါင်းတဲ့လူတွေကအကုန်လုံးထောင်ထဲပေါ်ရောဘဝပြတ်တော့တယ်သူ
ပေါင်းလိုက်တော့သူအခွင့်အရေးတွေအများကြီးရပြီမှာသူကြီးပေါ်သူတက်တော့တယ်တချို့ဆိုအများကြီးဟိုတိုးတက်ပြီးမှာသူလူမျိုးရဲ့ကံကြမ္မာတစ်ခုလုံးကိုပြောင်းလဲနိုင်လိုက်တယ်ပေါ့အဲဒါကြောင့်မို့လို့ဟိုအစိမ်းရောင်တုတ်ချောင်းနဲ့အရိုက်ခံမှာအနီရောင်တုတ်ချောင်းနဲ့အရိုက်ခံမှာဆိုတော့တခုကိုပြောလို့တလို့ဘယ်သူနဲ့ပေါင်းမလဲဆိုတော့အာနာရှိပြီမှာကိုယ်အတွက်အကျိုးရှိမဲ့လူနဲ့ပေါင်းကြပေါ့ အဲ့ဒါကတော့ဒီကနည်းနည်းတော့ကိုကျိုးအတ္တဆန်တဲ့စကားလို့ဖြစ်တဲ့နိုင်ငံရေးသဘောတရားတော့မဆန်ဘူးပေါ့ဒါပေမဲ့အကျိုးစီးပွားကိုမဟုတ်ပြုပြီးပြောမယ်ဆိုရင်ဒါမျိုးပြောလို့ရတယ်တိုးတော်လည်းပဲတိုင်းရင်းသားတွေအနေနဲ့အဲဆိုကျွန်တော်စောစောပြောခဲ့တယ်လို့ကျွန်တော်တို့ကအပြန်အလှန်ဖိမှတ်ကူညီဖို့လိုတယ်ကျွန်တော်တို့ကစီစီလုံးလုံးနဲ့ရှိဖို့လိုတယ်နားလည်မှုရှိဖို့လိုတယ်ကျွန်တော်တို့
အများကြီးတင်ပါတယ်ကျွန်တော်လိုပဲဒီအမေခွန်းနေပို့ပေးကြတဲ့သူတွေလည်းဘုချုပ်ပေါ်မှာကျေးဇူးအများကြီးတင်ကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီအင်တာဗျူးကိုကြည့်ရှုပြီးတော့နားထောင်တဲ့ပြည်သူပြည်သားတွေလည်းအားလုံးတင်ကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီမှာပဲအဘိုးချုပ်ထွန်းမြတ်နိုင်တဲ့တွေ့ဆုံမေးမြန်းခံကိုဆုံးသက်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်